မကွေးတိုင်းထီလင်းမြို့နယ်ရှိပုံညာတောင်တန်းစစ်ဘေးရှောင်စခန်းမှာထတ်တိုးရှစ်ဆောင်လာသူတွေအတွက်အကူအညီလိုအပ်နေတယ်လို့ထီလင်းရှစ်ဆောင်ကော်မတီမှတာဝန်ရှိသူကမြစ်စမာကိုပြောပါတယ်။လက်ရှိစစ်ဘေးရှောင်အိုးရေ400ဝန်းကျင်ထတ်တိုးလာလို့စစ်ဘေးရှောင်စခန်းတစ်ခုထူထောင်နိုင်ဖို့အရေးတကြီးအကူအညီလိုအပ်နေတယ်လို့ပြောပါတယ်။ထီလင်းမြို့ပေါ်မှာမနေရတော့ပဲစစ်ဘေးရှောင်လာကြသူတွေဖြစ်တယ်လို့ထီလင်းရှစ်ဆောင်ကော်မတီမှတာဝန်ရှိသူကအခုလိုပြောပါတယ်။အခုထပ်တိုးတဲ့စစ်ဘေးရှောင်ဆိုတာကြတော့ကျွန်တော်တို့ဟိုမြို့ပေါ်ထွက်လာတဲ့ပြည်သူတွေအကုန်လုံးကမြို့ပေါ်ထွက်လာတဲ့ပြည်သူတွေမဟုတ်ပါဘူးကြာငကိုကလေးကနေကျွန်တော်တို့ထီလင်းမြို့နယ်မှာဟိုမီးရှို့စစ်ကြောင်းဆိုပြီးဟိုတပ်မတစ်တစ်ခလာ50အဲ့ဒီစစ်ကြောင်းက3လလောက်ကျွန်တော်တို့မှုရယ်3လမကောင်5လလောက်မှုရယ်မီးရှို့ရယ်ထီလင်းမြို့နယ်မှာအင်ချီပေါင်း300ကျော်ရှုတ်ခံလိုက်ရတယ်ဗျအဲ့ဒီကာလာရီလုံးကလေးကနေဟိုတနှစ်ကျော်ခဲ့ပြီပေါ့နော်အဲဒီကာလာရီလုံးကလေးကနေရွာထဲမှာမနေရတော့လို့ဟိုသူတော်ကိုတော်သူဆိုင်ခင်ကိုဆိုင်ခင်စီကတောင်ရဲလေးတွေမှာမိသားစုလိုက်ပြောင်းရွှေ့နေထိုင်ကြတဲ့စစ်ဘေးရှောင်တွေပါဗျအဲဒီစစ်ဘေးရှောင်တွေဟာအခုကာလာကြာမြင့်လာပြီဆိုတော့သူတို့အလေးငယ်တွေတော့အမျိုးသမီးတွေတက်ကြီးရွယ်ဖို့တွေဘိုးဘွားတွေကြတော့ရေရှင်မှာအဆင်မပြေတော့လို့သူတို့ကိုဟိုခေါ်ပြီးစောင့်ရှောက်နိုင်ဖို့သူတို့တောင်းဆိုနေတာကြားပါပြီဗျသူတို့အော်စေဝေးဆောင်စခန်းဆိုတာရှိရင်သွားနေခြင်းနဲ့အဲလိုပေါ့ကလေးနဲ့ကလေးမေပဲပို့မယ်လုံးလုံးနဲ့ယောက်ျားလေးကနေခဲ့မယ်အဖိုးဘာတွေပဲပို့မယ်အဲလိုမျိုးလေးတွေတို့စေဝေးဆောင်စခန်းလပွေးပါဆိုပြီးတောင်းဆိုနေရတယ်များပြီဗျအဲဒီဟာကိုဒါကျွန်တော်တို့ကြိုးစားတယ်စေဝေးဆောင်စခန်းတခုဟိုအဆအဆအရာပေါ့နော်အကောင့်ထဲပုံကြိုးစားတယ်အခုဟိုစနေကြပြီဗျဒါနေရာလေးရွှေ့ပြီးသွားပြီဟိုတက်နေတဲ့လောက်လေးပြင်ဆင်ထားပြီစေဝေးဆောင်စခန်းစာပြီးစောက်ကြပြီဗျစောက်တဲ့နေရာမှာကျွန်တော်တို့အာရောနေမှာတစ်လေးတွေဝါးလေးတွေရှိသေးတယ်ဆိုတော့ကျွန်တော်တဲဆောက်ဖို့အခြေခံလိုအပ်ချက်တစ်လေးဝါးလေးတွေရှိရဲပြီးတော့ဟိုစားနေရခါဆန်စပါးဆိုလို့ရှိရင်လည်းဘေးရွာတွေကနေဝိုင်းပြီးထောက်ပံ့ကြတယ်အဲ့ဒီနှစ်ခုကတော့ပြောစရာမလိုပါဘူးကြာနောက်ထပ်လိုအပ်တာတွေကတော့ဒါမိုးကာတွေစီဝါတွေစောင်းနေနှွေးထည်တွေပြီးတော့ဟိုကလေးလေးလည်းပါလာမှာဆိုတော့ကျွန်တော်တို့ပညာရေးစီပီဆောင်စာတင်ကြောင်းလေးချင်းမြောက်ဖို့အတွက်တခြားပညာရေးအတွက်အခြေခံလိုအပ်ချက်လေးတွေတော့ထီလင်းမြို့အနီးကအနောက်ဖက်ရွာတရခါရွာထလင်းရွာအောင်းရွာပုံနာရွာထမ်းပင်ကုန်းရွာတောရောင်းရွာစတဲ့ကျေးရွာတွေကဒေသခံ400ဝန်းကျင်ကတောင်ယာတဲထဲမှာစစ်ပီးရှောင်နေကြပြီးကလေးငယ်တွေအမျိုးသမီးတွေနဲ့တက်ကြီးရွယ်ရွယ်တွေပါစစ်ပီးရှောင်လာကြတာဖြစ်တယ်လို့ပြောပါတယ်။အရင်ကပုံညာတောင်တန်းစစ်ပီးရှောင်စခန်းမှာလူဦးရေ50ကျော်ရှိတဲ့စစ်ဆောင်စခန်းတစ်ခုနဲ့လူဦးရေ150လောက်ရှိတဲ့စစ်ဆောင်စခန်းတွေရှိခဲ့တာဖြစ်တယ်လို့ဆိုပါတယ်။ထတ်တိုးလာတဲ့စစ်ဆောင်လာသူတွေနဲ့အရင်ရှိပေးသားစစ်ဘေးရှောင်တွေအတွက်အနှွေးထည်တွေလိုအပ်နေတယ်လို့အမျိုးသမီးတွေအတွက်အမျိုးသမီးလှဆင်သုံးပစ္စည်းတွေလည်းအကူအညီလိုအပ်နေတယ်လို့စစ်ဘေးရှောင်ကျောင်းသူတို့ကပြောပါတယ်။စစ်ဆောင်တွေရဲ့ခက်ခဲကခက်ခဲမှုတွေများပါရဲ့။စားဝတ်နေရေးချိုးအားမစားခက်ခဲပါရဲ့။အခုဆောင်းလင်းကာလမှာတော့အနှွေးထည်နဲ့အနှွေးညီနဲ့နှွေးဆောင်တွေလိုအပ်ပါရဲ့။လုံးလုံးဆရာတော့အကုန်လုံးလုံးဝဖို့အတွက်မျှသုံးနေရပါရဲ့။နယူးယောက်တော့မှာဆိုငားရရှင်နေလဲနားပြီဆိုဟိုစားဝတ်နေရတော့စီစားဝယ်ရမှာအစခက်ခဲလာပဲစီစခန်းနံပါတ်ရောတင်ပင်စပင်လေးစိတ်ထားတာတွေရောနည်းနည်းရောရှိရမနော်စီဆောင်စခန်းမှာမင်းလေးများမင်းလေးလည်းများတော့လာစင်တော့ပစ္စည်းကမလောင်ကနေမအောင်မလောင်ကနေမအောင်ဝယ်ရလဲခက်ခဲပဲနယူးရတဲ့ယောက်တော့မှာဆိုဝက်ဆိုင်လဲလွယ်ပဲကျမရတော့ခုကလေးလူကြီးရနိုင်ပောင်းနေလို့လူစစစီလင်းစီကျန်နေစဝေးလိုအပ်ပါအန်တီကာမီလမရတဲ့အတွက်ဆိုလာနေမိအင်ဘက်ထရီလေးများရရှင်လေးဖြည်းဖြည်းပို့တောင်းဆိုပါစစ်ဘေးရှောင်ကော်မတီကစာလောက်ပဲအဓိကထောက်ပံ့ပေးနိုင်ပြီးအနှွေးထည်ဆောင်တဲ့စေဝါတွေကြတော့အလိုခံပေးပြီးဖြည့်ဆည်းပေးနေရတယ်လို့ဆိုပါတယ်စကားအစ်စ်ပြုတ်လို့ဖို့တစ်ဝါရှိထားပေမဲ့တခြားအမိုးကအတွက်အကူငေလိုအပ်နေတာဖြစ်ပြီးစားရေးတောက်ရှိအတွက်လည်းအကူငေလိုအပ်နေတာဖြစ်တယ်လို့ထီလင်းစစ်ဘေးရှောင်ကော်မတီတာဝန်ရှိသူထံမှသိရပါတယ်ခင်ဗျာ။မြစည်းမသတင်းများဆက်လက်တင်ဆက်နိုင်ဖို့အတွက်တင့်ရဲ့ပံ့ပိုးမှုကိုလိုအပ်နေပါတယ်။ဒါကြောင့်ယခုပဲပံ့ပိုးမှုကိုစတင်လိုက်ပါ။